မင်္ဂလာပါဗျာ။သာသနာတော်နှင့်1568မြန်မာကောဇာတကရီ1386ခုနှစ်ကဆုံလပြည့်ကျော်3ရက်ခရစ်နှစ်2024မေလ25ရက်နေ့စနေနေ့မိဘဂျေဇုဆက်စရုံးထာနေ့ဓမ္မပူဇာသဖြင့်အောင်ပွဲညအစီအစဉ်များကိုဖခင်တပည့်တော်ခြေတော်ဆုံးဥခိုက်၍ယူသေးစွာရှောက်ထားအပ်ပါれဗျာ။စရုထာနိညာဓမ္မတပင်အောင်ပွဲညအစီအစဉ်တွင်အစီအစဉ်တည်ရာနမောတတ္တသုံးကျင်ရွတ်ဆိုဖရာကတော်ခြင်းအစီအစဉ်နှင့်တရဏဂုံသုံးပါးနှင့်သီလတော်မြတ်တို့ကိုခံယူဆောက်တည်ခြင်းအစီအစဉ်သုံးတရားတော်အစီအစဉ်နှင့်အတူပြည်ရင်းပြည်ပဗုဒ္ဓသာသနာပြုတဘာဝတရားရိပ်သာများ၏အဓိပတိဆရာတော်အရှင်ဥရမဟောကြားအပ်သောဓမ္မဒေသနာတော်တို့ကိုတဆက်တဲ့ယောသေးစွာနာယူမှတ်သားကြည်ညိုခြင်းအစီအစဉ်လေးဓမ္မပူဇာနဝကမ္မတော်ကိုအဆက်သဖြင့်ဆက်ကပ်လှူဒန်းခြင်းအစီအစဉ်ကရေးဆက်သွင်း၍အမြတ်ပေးဝေခြင်းအစီအစဉ်6ဗုဒ္ဓသာသနာစီရန်တိတ္တုသုံးရည်ရွတ်ဆိုဆူတောင်း၍ဓမ္မပူဇာဇရုထာနိညာအစီအစဉ်ပြီးမြောက်ခြင်းအစီအစဉ်9ပြည်ရင်းပြည်ပဗုဒ္ဓသာသနာပြုတဘာဝတရားရည်တံများဤအဓိပတိဆရာတော်အရှင်ဥဒ္ဓမအားမူလအတိုင်းပြန်လည်ပင့်ဆောင်ခြင်းအစီအစဉ်စသည်တို့ကိုဆောင်ရွက်ခွင့်ပြုနိုင်ပါယံဖရာတပည့်တော်ခြေတော်ဆုံးဥခတ်၍ယောသေးစွာရှောက်ထားအပ်ပါသည်ဖရာအစီအစဉ်တင့်ရမှန်လာပါဖရာတရားမြတ်စေကြောက်ရောက်ချီးမြှင့်ပေးပါတော်ကျေးဇူးတော်ရှင်ဒီရင်ပြပဗုဒ္ဓသာသနာပြုတဘာဝရိပ်သာများ၏အဓိပတိကျေးဇူးရှင်ဆရာတော်ဖခင်နှင့်တရားချစ်ခင်စေကောင်းဝင်ကြကုန်သောဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ကသုံးတော်ကထွက်ထားမြတ်ဖခင်ရှင်၏ပုံတော်ကိုမှန်ဂုံတော်လွှမ်း၍မှန်းဆကြည်ညိုကာနမောတတ္တဖခင်ရှိခိုးသုံးချိန်ဖြင့်ဓမ္မပူဇာသဖြင့်ဇရုထာနိညာအစီစဉ်အားဖွင့်လှစ်ပူဇော်ပေးနိုင်ကြပါယံယိုတိလေးစားစွာပန်ကြားလျှောက်ထားအပ်ပါれဖခင်နမောတတ္တဗုဒ္ဓဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တစီစဉ်နေရဓမ္မမိတ်ဆွေတို့တော်စင်ပေါင်းတို့ပြည်ရင်းပြည်ပဗုဒ္ဓသာသနာပြုတဘာဝရိပ်သာများ၏အဓိပတိဖြစ်တော်မူသောကျေးဇူးတော်ရှင်အရှင်ဥတ္တမထာမ၃ပါးအစုံမြတ်တရဏဂုံနှင့်ဥပုပ်တိလာကိုစောက်တည်ကြရန်ဩဃာတကရတော်ကျိုးဖြင့်ညီညာဖြတ်ဖြတ်ပူဇော်ကြတော့ကြပါစို့ဩဃာတဩဃာတဩဃာတခာယကံဝစီကံမနောကံတပ္ပဒေါသခတ်သိမ့်သောအပြည့်တို့ကိုကြောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်ဘုရားယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါးတို့ကိုအယူအသေးအလေးအမြတ်သက်ဆုံမှု၍ရှိခိုးပူဇော်ထူးမြော်မှန်လျှော့ကြောပါ၏ရှင်ဘုရားကြောရသောအကျိုးအားကြောင့်ပေလေးပါကတ်သုံးပါရပ်ပြည့်ရှစ်ပါရန်သူမျိုးငါးပါဝိပတ္တိတရားလေးပါကရဏတရားငါးပါတို့မှအခါခတ်သိအင်းလုံးငိမ့်သည်ဖြစ်၍မတရားဖိုးတရား
နိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရပါလို့ဤရှင်ဖရာဘုဆိုင်တဲ့ဖျားချမ်းမာချမ်းသာ၍အလူဆန္ဒကင်းအောင်ချင့်ချံအထောက်နိုင်ကြပါစေအဘာတိလာဒီလာယူအမန္ဒီအမန္ဒီရေမတဟသစ္စာဒီနံမာယာသာမိဒုက္ခံကတဝါဣလံနေဟာဣလံနေဣလံနေအမန္ဒီဣတံနေမာတဟသစ္စာဒီနံမာယာသာမိဒုက္ခံကတဝါဣလံနေဟာဧဝံဒီအတိယာမိအန္တံဒီဣတိနာထသင်္သတိလံမာယာသာမိလောကံကတဝါဣရန္ဒီသဧဝံဒီယမဟာဝရမိတံဝရိထအမတံဒီပါစေနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမောတတ္တကိသာမိဓမ္မန္တရဏံကိသာမိသံဃန္တရဏံကိသာမိဒုတိယံပိဗုဒ္ဓံတရဏံကိသာမိဒုတိယံပိဓမ္မန္တရဏံကိသာမိဒုတိယံပိသံဃန္တရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံပိဓမ္မံတရဏံကိသာမိတတိယံပိသံဃံတရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံပိဓမ္မံတရဏံကိသာမိတတိယံပိသံဃံတရဏံကိသာမိတရဏဂမနံပရိပုဏ္ဏံဘာနာတိပါဒဝေရမဏိဒိက္ခာပရံသမာဓိယာမိအာဒိနာဒါနာဝေရမဏိဒိက္ခာပရံသမာဓိယာမိအာဒိနာဒါနာဝေရမဏိဒိက္ခာပရံသမာဓိယာမိကာမိတုမိစ္ဆာစာရာဝေရမဏိဒိက္ခာပရံသမာဓိယာမိကာမိတုမိစ္ဆာစာရာဝေရမဏိဒိက္ခာပရံသမာဓိယာမိဘုဒ္ဓဝါရာဝေရမဏိဒိက္ခာပရံသမာဓိယာမိဝရမေရယမစ္ဆပမာရဌာနာဝေရမဏိဒိက္ခာပရံသမာဓိယာမိဝရမေရယမစ္ဆပမာရဌာနာဝေရမဏိဒိက္ခာပရံသမာဓိယာမိတိတရဏေနာတဟပိသာတိလံသမန္တရုခံကတဝါပမာဒိနာသမာဓိတာဒီနေ့25ရက်မာလ2024ခုနှစ်အန္တရဘူလောကဝိတုဗုဒ္ဓရုပ်ပါတော်မြတ်ကြီးပလင်အပွဲမိဘကျေးဇူးဆက်အထူးတရားပွဲမိခင်ကြီးတော်အင်းမယားမူထား၍ဆရာလေးဒေါက်ခိမဆာယီရွှေချောင်းလာမောင်ဖိုးလာမင်းမောင်ဆိုင်တော်သမီးမတ်ရင်တွင်ဦးမတ်မိုးဆက်နွယ်မိသားစုတရားပွဲဒီနေ့ကတော့မိုးလေဝသအခြေအနေကြောင့်တန်လင်းတဘာဝတရားရိပ်တာတတိပဌံဓမ္မယုံမှာညတရားပွဲကိုကျင်းပပါတယ်တရားရိပ်တာဖြစ်တဲ့အတွက်လည်းဆရာတော်အနေနဲ့
Kanaga Hore Da Latwi Diyao Hoja Bivame Kanaga Hore Latwi Diyao Ero Yogi Diyale Yawiyawa Tukuruga Layawa Rapshita Dwe Diyana Yine Diya Taimame Da Didiyaro มกุเสียรพญาอี้โอจิตุสัตเตเตยาวาเสียรอี้อ่ะนิสินดามกุอมราปุระมณฑลีမြို့ดิมาลีลาจาเตยาหอจาอี้เนี่ยเปลี่ยนจั่วกันนี้มา တကယ်ကမာရီကိုဘုံကြီးမရှိပဲလေဒါမိမိရဲ့ခန္ဓာကဟောတဲ့တရားတွေကိုဆက်ပြီးတော့နာကြားသွားကြပါဆိုပြီးတော့ဩဝါဒပေးခဲ့တာလေးကိုမှတ်မှတ်ရရရှိနေတဲ့အတိုင်းပဲဒီနေ့မှာဆရာတော်ရဲ့လက်ဦးဆရာလေးဖြစ်တဲ့မကုဆရာတော်ဖျားရဲ့ သုံးမအတိုင်းလက်တွေ့ကျင့်ကြံအထောက်နိုင်အောင်စူပောင်းပြီးတော့တရားအထောက်ပါမယ်ဆရာတော်ပြောတဲ့အတိုင်းတရားနာရင်းနဲ့တရားထိုင်ပြီးပါခြေထောက်နဲ့လက်ကအစဉ်ပြေလိုပဲထားပါခါဟုတ်ဆန်ထားပါ ကောင်းလဲမမတ်ထားပါဒီလိုမှရှိတဲ့အကျိုးတွေကိုလျှော့ထားပါမျက်စိကိုဒါလေးမိတ်ထားပါအားမစိုက်ပါနဲ့ ဟာတုံးဆွဲနေမှုတွေကိုလဲချော့ချပေးပါလူပြောသူပြောမှာလမ်းမဆုံးမဲနဲ့မိမိရဲ့တဘောခန္ဓာတွေကဟောကြားတဲ့တရားတွေကို နားထောင်နိုင်တဲ့ဉာဏ်အားရှိအောင်ကြိုးစားပါမယ်အရှိနဲ့အတိနဲ့ကြိုက်အောင်ကြိုးစားပါမယ်ခန္ဓာအရှိဖြစ်ပျက်ကိုသိတဲ့ဝိပဿနာဉာဏ်အတိမဖြစ်အောင်ကြိုးစားပါမယ် ဒီလိုကြိုးစားမှလည်းလူပြောသူပြောလမ်းဆုံးနေမှုကိုဆွံ့လွတ်နိုင်ပါပဲခန္ဓာမိမိရဲ့ပြစ္ဆုတ်ပံတဘောခန္ဓာလေးတွေကပြောတာကိုဉာဏ်နဲ့ခေါင်းငိတ်လိုက်တက်အောင်ကြိုးစားပါမယ်လူပြောသူပြောယုံနေရက ခန္ဓာကပြောတာအကြောင်းအကျောင်းဖြစ်နေတဲ့အကျိုးတရားတွေဆိုတာကိုအယုံကြီးယုံနိုင်အောင်လို့လက်တွေ့ကျင့်ကြံအားထုတ်ရပါမယ်ဆရာတော်ကိုယ်တိုင်လည်းကျောင်းသားဘဝစီးပွားရေးဓမ္မဘဝနဲ့လူပြောသူပြောလမ်းဆုံးနေရာက1996မှာ လုံးခဲ့တဲ့23နှစ်ကစပြီးတော့မဟုတ်ကိုရိတ်တာတွေဝင်ခွင့်ရရှိရာကဖရာဟောဆရာတော်ကြီးတွေဟောကြားတဲ့တစ္ဆာတရားတွေကိုအကြောင်းအကျိုးတရားတွေကိုနားကြားပြီးတော့မိမိရဲ့သဘောခန္ဓာလေးတွေကိုပြစ္ဆုတ်ပံခန္ဓာ၅ပါးယုံနာနှစ်ပါးကိုဉာဏ်နဲ့ကြည့်တတ်အောင်ကြိုးစားရကနေ
နားထောင်နေမှုလမ်းဆုံးနေမှုဆွန့်လွတ်လာနိုင်ခဲ့လို့ခုလိုအမြဲတမ်းယောဂီဖြစ်နေယဟန်ဖြစ်နေတရားဟောဆရာသမားဖြစ်နေနှစ်ပေါင်း20ကျော်ဇက်တိုက်တရားတွေဟောကြားခွင့်တရားစခန်းတွေဖွင့်လှစ်ခွင့်ဒီတဲ့ကုသိုလ်ကောင်းမှုတွေအားကြီးလာတဲ့အခါမှာတော့အခုလက်ရှိတန်လင်းတဘာဝတရားဟိတာပါဝင်တရားဟိတာတွေတစ်ခုပြီးတစ်ခုပြည်တွင်ပြည်ပမှာဖွင့်လှစ်နိုင်တဲ့အကျိုးတရားတွေရရှိလာတာပါသူပြောသူပြောနားထောင်နေရင်တော့ခုချိန်အထိလဲစီးပွားရှာအိမ်အောင်သားမွေးလုပ်နေနေပဲယောဂါတွေဖြစ်ပြီးတော့ဒုက္ခတွေရောက်နေဖို့များပါတယ်ဘုရားဟောဆရာတော်ကြီးတွေဟောကြားတဲ့တရားတော်တွေအားတစဉ်ပစ္စုပန်တဘောခန္ဓာလေးတွေကဟောကြားတဲ့အိဋ္ဆာတရားဒုက္ခတရားအနတ္တတရားတွေကိုနားထောင်တောင်းချူစားရာကနေပြီးတော့လောကီလူတွေရောလောကီပိုင်ဆိုင်မှုတွေရောမိမိရဲ့လူဘဝကိုပါဆွတ်လွတ်နိုင်လို့ဘာလို့ပြောတာမှနားထောင်စရာမလိုပဲဘုရားဟောတရားတော်တွေဟာပြုလုပ်မှုအကြောင်းတရားတွေကြောင့်ဖြစ်ပေါ်နေတဲ့အကျိုးတရားတွေဟာဓာတ်ရိုက်လေးလာခွင့်လက်တွေ့လိုက်နာကျင့်သုံးခွင့်ရရှိတာပါဒီကျိုးဆက်ကြောင့်လဲတဘာဝတရားရိပ်တာရယ်လို့ဖြစ်လာပြီးတော့ရိတ်တာတဘာတရားရိတ်တာယောဂီတွေပရိဒလောဟာပီးတွေမြမပြည်တွင်နဲ့ပြည်ပနိုင်ငံတည်တည်မှာတူပြီးတူရိတ်တာတွေတစ်ခုပြီးတစ်ခုတူးချဲ့ပြီးတော့ပေါ်ပေါက်လာတာပါကုသိုလ်ကောင်းမှုအလုပ်တွေကိုချိန်မဆွဲပဲနဲ့နေရာမရွေးပဲနဲ့ဤဘူမိုးရွာဆိုတဲ့အချိန်တွေကိုရွေးချယ်မနေပဲနဲ့လှုပ်ချင်တာမလှုပ်ချင်တာတွေကိုအဓိကမထားပဲနဲ့အခုလိုလက်တွေ့လှုပ်ခွင့်ရတဲ့အချိန်မှာဒီဇိုင်းမမတ်ကြည့်လှုပ်ခြင်းရဲ့အကျိုးတရားပါတရားလို့ဆိုတာအချိန်ခါနေရာဒေတာအခြေအနေပုံကိုမရွေးပဲနဲ့ပြုလုပ်နိုင်အောင်ကြိုးစားရတယ်ဆိုတော့ဘုရားရှင်ရဲ့ဆုံးမအတိုင်းလက်တွေ့လိုက်နာကျင့်သုံးခြင်းကြောင့်ရောက်တဲ့နေရာမှာအခုလိုတစ္ဆာတရားတွေအကြောင်းကျိုးတရားတွေဝိပဿနာလုပ်ပြီးတရားတွေဟောကြားဖြစ်တယ်လို့နေရာတိုင်းမှာလဲယောဂီတွေအလူရှင်တွေလှဝါပီးတွေတိုးပွားလာရာကတရားရိပ်တာတွေတစ်ခုပြီးတစ်ခုပေါ်ပေါက်လာပါတယ်ခုနောက်ဆုံးလဲအိန္ဒိယဗုဒ္ဓဂယာမှာဝါရင်3လတရားစခန်းပွဲဖွင့်လှစ်ဖို့အသုံးချမဲ့အိန္ဒိယတဘာဝရိတ်တာဗုဒ္ဓဂယာဟောပါဒီလ15ရက်နေရာမှာလောလောလတ်လတ်ဖွင့်လှစ်ထားပါတယ်နှစ်ထပ်ဓမ္မယုံတစ်ခုအရေးပေါ်ဆောက်လုပ်နေပါတယ်ဒါရီယခုလိုမျိုးတွေ့တဲ့ပရိသတ်နဲ့ရောက်တဲ့နေရာမှာရောက်တဲ့အချိန်မှာဒါနသီလဘာဝနာကုသိုလ်ကောင်းမှုလုပ်တယ်ဟောလက်တွေ့ကြကြပစ္စုပန်တဲ့တဲ့ကြည့်လို့ချင်းကြောင့်ဖြစ်ပေါ်လာတဲ့ကုသိုလ်ကောင်းမှုတွေရဲ့စုပေါင်းစွမ်းပါပဲ
ကိုယ်တင်းထားလို့ကိုပြန်လျှော့တာပါကိုစိတ်ဆိုပြီးတော့ကိုပိုင်ဖြစ်တဲ့၃ချက်တလို့၃နေမှုစာစိတ်ကစိတ်ပဲအမြဲတမ်းနေစာဆင်းရဲတဲ့ဒုက္ခဆူမြရတဲ့အနတ္တပဲ သုံးချအောင်တက်တက်သုံးချမှာပဲဆိုတဲ့မှန်ကန်တဲ့နားလည်မှုနဲ့စိတ်ကိုတုံးတက်အောင်ကြိုးစားပါတဏှာငါနဲ့အပိုင်းဆိုတဲ့အထင်မှားတွေနဲ့တုံးနေလို့လောဘဒေါသမောဟတွေအာကြီးနေရတာပါမိမိရဲ့လောဘဒေါသမောဟဆန့်ကျင်ပြီးတော့အသုံးချဖို့တက်တက်ဆိုတဲ့နားလည်မှုနဲ့ စိတ်ကိုတုံးတက်အောင်ကြိုးစားပါအကျော်တွေကိုလည်းငါကျော်ဆိုတဲ့သဘောထားတွေနဲ့အသုံးချနေမှုစာအောက်စာဆိုတဲ့သဘောထားကိုစွန့်ပြီးတော့တုံးယုံတက်တက်တုံးတက်အောင်ကြိုးစားပါကိုကျိုးအတွက်သုံးနေမှုစာလူတယောက်ချင်းစီရဲ့အကျိုးအများအကျိုးကိုအများအကျိုးအတွက် တာရဏာတော်ရဲ့အခုခေတ်တာရဏာတော်ရဲ့အကျိုးစီးပွားအတွက်အသုံးချတတ်အောင်ကြိုးစားပါမယ်။ဒါကရိတ်တာတွေမှာတရားပြဆရာသမားတွေနားလည်စီခြင်းနဲ့နားလည်မှုကျင့်ကြံစီခြင်းနဲ့ကျင့်ကြံမှုပါပဲ။ရှင်းပြတဲ့စကားလုံးချင်းတော့ကွာမယ်။ တဘောတရားတော့အမှန်တရားတော့အတူတူပါပဲငါငေါ့ဆာဆိုတဲ့တဘောတရားကိုဆွန့်လွတ်ပြီးတော့ဒါနာကုတုဖြစ်အောင်ဒါမိမိရဲ့ခန္ဓာ၅ပါးယုံနာနှစ်ပါးကိုဘုရားရှင်နဲ့ဆရာသမားကိုဆွန့်လွတ်လူတန်းရမယ်ဆိုတဲ့နားလည်မှုနဲ့ကုတုဒါနာကုတုကောင်းမှုနဲ့ တရားထုတ်ရတာပါတဏှာငါနဲ့အားထုတ်ရတာမဟုတ်ပါဘူးငါဆိုတဲ့သဘောထားကိုဆွန့်ပြီးတော့ငါယုံငါနံငါရဲ့ခန္ဓာ၅ပါးဆိုတဲ့သဘောထားတွေကိုဆွန့်ပြီးတော့ယုတ်တရားနံတရားတွေပဲခန္ဓာ၅ပါးပဲသင်္ခါရတရားတွေပဲအနိစ္စဒုက္ခအနတ္တပဲဆိုတဲ့မှန်ကန်တဲ့နားလည်မှုနဲ့အသုံးချတတ်အောင် ကြိုးစားပါမယ်ကိုယ်တဘောမပါစီပါနဲ့ကိုယ်တဘောကိုဆွန့်ပြီးတော့ကိုနားလေတာကိုဆွန့်ပြီးတော့ဓမ္မရဲ့တဘောကိုဖျားရှင်နဲ့တန်ဃာတော်တွေရဲ့ဆရာသမားတွေရဲ့ထားတဲ့တဘောထားကိုထားတောင်းလို့ကြိုးစားပေးပါကိုယ်အတွက်တာပြုလုပ်နေတာကို မစွန့်နိုင်လို့သူတစ်ပါးအတွက်အများအတွက်လုံးလို့မရတာပါလောကီကောင်းကျိုးချမ်းသာအတွက်တာငွေကြေးအတွက်တာထင်ပေါ်ကြကြမှုတွေအတွက်တာပြုလုပ်နေတာကိုမစွန့်နိုင်လို့တာရဏာတော်အတွက်မချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာအတွက်အခုလို့ပြုလုပ်ခွင့်မရ ဖြစ်နေတာပါခုလိုမှန်ကန်တဲ့နားလည်မှုနဲ့လှုပ်တင်လှုပ်ထိုက်တဲ့အတိုင်းလုံနိုင်အောင်လို့ကြိုးစားကြည့်ပါခက်တာလွယ်တာတွေအချိန်ကြာတာမကြာတာတွေနားလည်တာမလည်တာတွေကိုအဓိကမထားပါနဲ့ ကိုယ်နဲ့စိတ်ကိုပရမအဖြစ်ဆိုရင်တော့ယုတ်တရားနံတရားတွေကိုသင်္ခါရခန္ဓာ
ပြုပြင်စေဆောင်မှုတဘောစုတင်ညာခန္ဓာမတားမှုတဘောစုဖြစ်ပြတ်မှုဝိရဏခန္ဓာခံစားမှုတဘောစုဖြစ်ပြတ်မှုဝိညာဏခန္ဓာသိမှုတဘောစုဖြစ်ပြတ်မှုတွေရူပခန္ဓာဝေးလုံးငိမ်မာပြော့ယူစည်းဖွဲ့စည်းတကြီးလေးပါပေါက်ပြန်ပြည့်စည်မှုတွေကိုအမှန်တရားအဖြစ်နဲ့လက်ခံပြီးတော့သုံးယုံတသက်သုံးတန်ကြိုးစားပါပြုလုပ်သူမရှိခံရသူမရှိဆိုတဲ့အမှန်တရားအတိုင်းပဲဒါနပြုတာရှိတယ်သီလဆောင်တာရှိတယ်ဘာဝနာကျင့်ကြံပွားများထုတ်တာတော့ရှိပါတယ်ပြုလုပ်တဲ့ပုံကိုမရှိတာကိုလည်းလက်ခံနိုင်ဖို့ကြိုးစားပါပုံကိုမရှိဘူးဆိုပြီးတော့ပုံကိုပယ်ရတာတော့မဟုတ်ပါဘူးပုံကိုဆွဲဖို့ဖြစ်သွားတာပါပုံကိုတတ်တော်အောင်အရှိလို့လက်ခံနိုင်တယ်လို့မရှိဘူးလို့လည်းလက်ခံနိုင်ဖို့ကြိုးစားပါသုံးယုံတက်တက်သုံးရမှာပါယုတ်တရားနံတရားတွေကိုလည်းလူလောကထဲမှာမတိနာမလဲရာကဘုရားတရားသံဃာနဲ့ပတ်သက်ပြီးတော့တိနာလဲတဲ့အခါမှာလဲပယ်လဲမပယ်တွယ်လဲမတွယ်ပဲအသုံးချယုံတသက်သုံးရမှာပါဟောတာလဲယုံနံနာတာလဲယုံနံမှာပဲဒါရီယအနိစ္စဒုက္ခအနတ္တဆိုတဲ့အမြဲဆင်းရဲအဆိုးမရတဲ့သဘောတတ္တဒီပါပဲဒီလိုမှန်ကန်တဲ့နားလည်မှုနဲ့ဒါနပြုသီလဆောင်ဘာဝနာကမ္မထမ်းတရားတွေပွားများအားထုတ်တတ်အောင်လို့ကြိုးစားပါမယ်လောကကမှန်တယ်လို့နားလည်မှုမှန်ဖို့လဲရည်ကြည်ပါတယ်တိတလောက်ကျင့်ပြီးတော့ကျင့်တော့လဲတိလာတာဖြစ်အောင်ယူစားပါရတဲ့လောက်လူပြီးတော့လူတဲ့လောက်ရနိုင်အောင်ယူစားပါကိုယ်လောက်တာကိုဘွားပါပဲကုတို့ပြူမှလဲကုတို့ရှင်ဘွားဖြစ်မှာပါအလုံးနဲ့ဘွားကိုတိဆောင်ပါပြစ်လို့ပဲပြည်လို့အောင်မှာပါငါငါဆိုတဲ့ဆွဲကြီးနဲ့သူများလောက်တာမဟုတ်ဘူးငါလောက်တာဆိုတဲ့သူတို့ဘာလောက်တာကိုသိမှမပြူပဲငါလုတ်တာ哦ပဲအတိမတ်ပြူမှုနဲ့ဆွဲလန်းမှုနဲ့ပြုလုပ်နေရမှာမဟုတ်ပါဘူးပြုလုပ်ပဲပြုလုပ်ပါစိတ်လျှော့ကြောလျှော့မျက်စိကိုတားလေးမိတ်ထားပါအင်အားသုံးဆွဲနေမှုကိုလည်းဆွလွတ်ထားပါအင်အားဆိုတာလဲငါအင်အားဆိုတဲ့အဆွဲနဲ့သုံးချနိုင်မှုစားဒါနသီလဘာဝနာကုသိုလ်ကောင်းမှုအလုပ်တွေအတွက်သုံးမဲ့သုံးရမှာပါအင်အားနည်းနည်းရှိတော့လဲနည်းနည်းကိုသုံးရတယ်များများရှိတော့လဲများများကိုသုံးရတယ်အသုံးချဖို့တက်တက်ဆိုတော့မှန်ကန်တဲ့နားလည်မှုနဲ့သုံးတတ်အောင်ကြိုးစားပါအမရှိရင်လည်းဘာမှလုပ်လို့မရပါဘူးအမရှိရင်ခုလိုစကားပြောတရားဟောလို့တောင်မရပါဘူးအမရှိရင်လည်းခုလိုနားထောင်လို့တောင်ရမှာမဟုတ်ပါဘူးအင်အားတော့သုံးဆွဲနေကြတာပါပဲဒီအင်အားနဲ့ပတ်သက်ပြီးတော့ကို
我东京的路没后边呢。我的银行数呢，数里呢没后边呢。东西啊，得得数呢，哪里有木呢？咪咪也是的，银行哦，哪里撇些，哪里撇些，都用得得，都得好了。就是吧，这里没联系吧呢？这里啊，这呀吧，别说办的在麻烦，这里查吧，这个没变嘛呢？这说啥没洗了吧？哪个过来没见嘛呢？哪个说啥没要的吧？这呀，路多麻烦。别说办色色个了，别说办开单了，别说办得看哪了呗。这地他的啊，就是啊，对吧？别说办嘛呗，得要下吧嘞。别说办。开单了呗，他拿骨头，提拉骨头，把我拿骨头的皮啊，都吃完嘞。光顾没懂得电脑嘛，也得等俺呢。他妈没睡的，姑娘呢，苦了懂得啊，就吃完嘞。这首班大姨妈，她的心里好吧没？她的伢来的呀，这首班来的呀吧没？这首班是啥嘞？东家不得得吧没？第二位是为了，那他们那是雷公那边是为了，阿拉班是为了嘞，虽然你也没那么好吧？咪咪也，这苦苦的要要，这亲亲，这你呀呀，衰的哟，衰满地皮了。都哪撇啊？就是啊，没地的了，衰啊，急了哇嘞！这要要都没心没撇，俺没心没撇出来，衰的呀嘞！我们漂移呢，漂嘛嘛好吧？水门呢嘛，没地家啦，伢娃嘞，阿里路没地道，地样就啥嘛？过路的面，过这边，便宜点是啦，调要水便宜是啦，满大人地样路，就啥你阿爸没？水阿罗细你阿爸没？没记得了，没记得吧？也得要等阿姑你呢，第二路就是阿你阿爸没？皮楼呗，皮楼吧，这里他的楼过，皮拉少的楼过，路人的楼的哟，第二那第二号的楼的哟，皮楼呗，皮楼阿妈吧，第二要阿衰呢，皮楼。你老嘞，虽然这样了，就让你玩嘞。没对到这样，就让玩嘞。虽然没对完呢，虽然了，阿们当这样了，就让玩嘞。等俺俺呢，没对哪样。一路木匠的阿里呢，三亚皮包的旧的阿里为细的，一路的这苦苦的要要，是啦，这个没细乌个，他们前面来皮的，他们他的前呢，他们他的
နေရာတွေများတာဖြစ်တယ်သတိပဋ္ဌာန်ဓမ္မအောင်ဆိုလည်းသတ်မှတ်ချက်ပါပဲဒီနာမည်နဲ့ဓမ္မယုံတွေကလည်းအများကြီးရှိပါတယ်တဘာဝရိတ်တာဆိုလည်းသတ်မှတ်ချက်ပါပဲဒီနာမည်နဲ့ရိတ်တာတွေတောင်မှဒါဆရာတော်ကိုယ်တိုင်ဖွင့်ထားတာပဲຢາແນ່ຊິປີໂຕຊິວ່າແດ່ຕັ້ມມັດຖ້າລູຊິနေດາບໍ່ຕັ້ມມັດດໍຫຍັງບໍ່ຊິດໍວ່າເນາະຕັ້ມມັດເຊັດດຽວຕົງແມ່ຕົງອາມາບໍ່ສວຍລ້ານດຽວມາບໍ່ປາວດີຕັ້ມມັດເຊັດດຽວຕົງປີດໍခုလိုမျိုးတရားပွဲတွေတရားစခန်းတွေတရားရိပ်တာတွေဖြစ်မြောက်ကြိုးစားရတာပါဒီလိုကြိုးစားနိုင်လို့လဲဒါတရားရိပ်တာဖြစ်လာတာတရားထုတ်တဲ့ယောဂီတွေတရားပြဆရာတွေတိုးပွားလာတာပါအလုတ်ကစွမ်းပါတယ်တကယ်လို့ရင်အဟုတ်ဖြစ်ပါတယ်တကယ်လုံနိုင်အောင်ကြိုးစားပါပညာလည်းတကယ်သင်တယ်စီးပွားလည်းတကယ်ရှာတယ်အိမ်မူကိစ္စတွေလည်းတကယ်လုပ်တယ်လို့နိုင်ငံရေးတွေလည်းတကယ်လောက်ကြတယ်လို့ပေါ့ကုလကောင်းမှုလောက်ကိုလည်းတကယ်လုံနိုင်အောင်ယူစားပါကို့မှာတခြားအလုပ်တွေကိုတကယ်လုံနိုင်တဲ့စွမ်းရည်တသည့်ရှိပြီးသားဆိုလဲဒါနသီလဘာဝနာကုလအလုပ်တွေကိုပြောင်းပြီးတော့တကယ်လုံနိုင်အောင်ယူစားကြည့်ပါတကယ်လုံနိုင်တဲ့စွမ်းရည်တသည့်မရှိသေးဘူးဆိုရင်လဲတကယ်လုံနိုင်အောင်ကြိုးစားပါဒီတရားတွေကနှစ်ပေါင်း20တနစ်ကျော်တောက်လျှောက်ဟောကြားလာတဲ့တရားတွေပါဟောတဲ့လူရှိလို့နားတဲ့လူရှိတယ်နားတဲ့လူရှိလို့ဟောတဲ့လူရှိတယ် ਨੇ ဆရာနဲ့တကပေါင်းပြီးတော့အစမပြတ်ဟောနိုင်နာနိုင်အောင်ကြိုးစားရတာပါစာတင်တိုက်တွေဆိုလဲစာတင်နာရှိလို့စာချเสียရှိတယ်စာချเสียရှိလို့စာတင်နာရှိတယ်နဲ့ပဲဆရာနဲ့တပည့်နဲ့ပေါင်းပြီးတော့ပြပေါင်းများစွာအစမပြတ်ကြီးလှုပ်လာခဲ့လို့စာတင်တိုက်ကြီးတွေတရားရေးတာကြီးတွေမြန်မာနိုင်ငံမှာအခိုင်အမာရှိနေတာပါတကယ်မလုပ်ဘဲနဲ့တော့တကယ်ဖြစ်လာမှာမဟုတ်ပါဘူးတော့မိမိမှလည်းတကယ်လုံနိုင်တဲ့စွမ်းရည်တတ္တိရှိအောင်လို့ယူစားပါတတိယတကယ်ထားပါမယ်ထားကျင်တာမထားကျင်တာဆိုတော့ကိုယ့်ရဲ့သနာကိုအဓိကမထားပါနဲ့မထားခြင်းလဲထားရမယ်ထားခြင်းလဲထားရမယ်ကိုတဘောကိုအဓိကမထားပါနဲ့ကိုနားလဲတာမလဲတာအဓိကမထားပါနဲ့မပြတ်လှုပ်ဖြစ်နေဖို့ပဲကြိုးစားပြီးပါအလုတ်ကစွမ်းပါတယ်လုတ်တလောက်လုံနိုင်တဲ့စွာကြီးလာပါမယ်ဒီလိုဟောပြောရင်းနဲ့ပဲဟောနိုင်ပြောနိုင်တဲ့စွာတွေကြီးလာလို့ဒီတရားတွေကမပြတ်ဟောကြားပြစ်နေတာပါဟောလို့တာဟောနိုင်တာပါမဟောရင်တော့ဟောနိုင်မှာမဟုတ်ပါဘူးနားကြားတဲ့လူကလည်းနားထောင်မှတာနားထောင်နိုင်တဲ့အင်အားရှိလာမှာပါနားမထောင်ရင်နားထောင်နိုင်မှာမဟုတ်ပါဘူးမကျင့်ရင်လည်းမကျင့်နိုင်ပါဘူး
จินโลราจินနိုင်တာပါတရားပွဲဆိုတာလည်းမကျင်းပရင်ကျင်းပနိုင်မှာမဟုတ်ပါဘူးတရားစခန်းဆိုတာလည်းမဖွင့်ရင်ဖွင့်နိုင်မှာမဟုတ်ဖွင့်လို့တာဖွင့်နိုင်တာတရားရိပ်တာလည်းမတီထောင်ရင်တော့တီထောင်နိုင်မှာမဟုတ်ပါဘူးလှုပ်လို့ဖြစ်တာပါဖြစ်အောင်လှုပ်ရတာပါပဲဖြစ်ချိန်တန်မှဖြစ်တာပါအလောကြီးနေရာမှာတော့မဟုတ်ပါဘူးတရားကလည်းကျင့်ရမှာကကိုယ့်အလုပ်ပေါ့ရကြိမ်တိုင်းတရားရမှာကကိုကျင့်တဲ့တရားရဲ့အလုပ်ကုသိုလ်ကောင်းမှုတွေကလည်းပြုလုပ်ရမှာကကိုယ့်အလုပ်ပဲအချိန်တိုင်းအကျိုးပေးမှာကကိုလုပ်တဲ့ကုသိုလ်တွေရဲ့အလုပ်ကိုယ်တာဝန်ကြီးတယ်လို့ဓမ္မကလည်းတာဝန်ကြီးပါတယ်တာဝန်မကြီးဘူးဆိုရင်လည်းကောင်းကျိုးတွေလည်းကိုကျင့်တတ်လောက်အများကျင့်တတ်လောက်ရရှိမှာတော့မဟုတ်ပါဘူးနားထောင်တဲ့တတိထားတဲ့ရှုမှတ်တဲ့နှလုံးသွင်းတဲ့အလုပ်တွေကိုငါဆိုတဲ့ငါဥစ္စာဆိုတဲ့တဘောဓာတ်တွေမပါစေပဲပြုလို့ယုံတက်တက်ပြုလို့တတ်အောင်လို့ကြိုးစားပါလွတ်လွတ်လပ်လပ်လုပ်ပါတယောက်ယောက်ဆွဲတစ်ခုခုဆွဲတွေအချိန်တစ်ချိန်နေရာတစ်နေရာအဆွဲတွေနဲ့ကိုလှုပ်တတ်တယ်လို့ပြုလုပ်နေမှုစားဒီဆွဲတွေကိုဆွဲမှန်းသိပြီးတော့လှုပ်တတ်အောင်လို့ကြိုးစားပါမသိတဲ့လောက်ဆွဲချီပါတယ်သိတဲ့လောက်ဆွဲရော့ပါတယ်တတိနဲ့နေထိုင်သွားလာပြောဆိုလုတ်ကင်တောင်ကြိုးစားပါတယ်တတိနဲ့နေတာတတိနဲ့သွားတာတတိနဲ့စားတာတတိနဲ့လှုပ်ကင်တာတတိနဲ့ပြောတာတတိနဲ့နားထောင်တာဖြစ်အောင်နေရာတိုင်းမှာတတိဆိုတဲ့စားပါအောင်လို့ကြိုးစားပါတတိလက်လွတ်နဲ့နေထိုင်ပြောဆိုသွားလာလှုပ်ကင်စားတောက်တာမျိုးပြောဆိုနားထောင်တာမျိုးကိုစွန့်လွတ်နိုင်အောင်ကြိုးစားပါမရှိတဲ့တတိကိုရှိလာအောင်ကြိုးစားပါတတိအားမကောင်းတာကိုအားကောင်းလာအောင်လို့ကြိုးစားပါပစ္စုပ္ပန်တိုင်းမှာတတိရှိနေရမှာပါဒီဘဝဒီနှစ်ဒီလဒီနေ့ဆိုတဲ့ကိုနားလဲတဲ့တမတ်ချက်တွေအပေါ်မှာတတိထားနေမှုစားပစ္စုပန်အခိုက်အတန့်လေးအပေါ်မှာပဲတကယ်ရှိတဲ့ဘဝအချိန်အစ်စ်အပေါ်မှာတတိထားတတ်အောင်လို့ကြိုးစားပါအရာရာပြီးဆုံးသွားမှာပါပဲကိုကပြီးဆုံးခြင်းမနေပါနဲ့ပြီးခြင်းနေတဲ့ကိုယ့်ရဲ့စိတ်ကိုဆွံ့ပါပြီးခြင်းတန်လို့ပြီးဆုံးတာကိုလက်ခံနိုင်မှုကြိုးစားပါအရာရာခဏလေးပါပဲအကြာကြီးပဲဆိုတာကိုနားလေလက်ခံတယ်လို့ခဏလေးဆိုတာကိုလည်းနားလေလက်ခံနိုင်မှုကြိုးစားပါဘဝတကွေးမှာခဏတွေ့ကြတာပါတွေးချိန်တန်လို့တွေးကြပြီးတော့ခွဲချိန်တန်တော့ပြန်ပြီးတော့ခွဲရမှာပါပဲမတွေးချင်လို့မရတယ်လို့တွေးပြီးရင်လည်းမခွဲချင်လို့တော့မရပါဘူးအဲ့တော့တွေးဆုံပြီးတော့မခွဲခါခင်အခိုက်အတန့်လေးမှာဓမ္မမိတ်ဆွေတွေအဖြစ်နဲ့ဓမ္မမိသားစုတွေအဖြစ်နဲ့ကုသိုလ်ဖြင့်ပေါင်းတန်းအောင်ကြိုးစားပါ
ဒီလိုကြိုးစားနိုင်လို့လေဆရာတော်ရောက်တဲ့နေရာတွေမှာယောဂီတွေဖြစ်နောက်တော့ရိတ်တာတွေဖြစ်လာတာပါကိုလုံးတဲ့အလုပ်ကိုကိုတာဝန်ကြည့်ရမှာပါတာဝန်ကြည့်တယ်မကြည့်ဘူးဆိုတာလေအချိန်တန်တော့အောင်စင်းထွက်လာတယ်လို့ပေါ့ ကိုယ်လုံးတဲ့အလုပ်ကလည်းအချိန်တန်ရင်အောင်မြင်တယ်မအောင်မြင်ဘူးဆိုတော့အဖြေပေါ်လာပါလိမ့်မယ်တကယ်လုံနိုင်အောင်ကြိုးစားပါစိတ်ကိုလည်းတကယ်ရှော့တတ်အောင်အကြောတွေကိုရှော့တတ်အောင်မျက်စိကိုဖွင့်ပြီးတော့သုံးတတ်တယ်လို့ မတုံးမဲနေတတ်အောင်မျက်စိကိုမိတ်ထားတတ်အောင်ကြိုးစားပါမမိတ်ရင်လည်းမမိတ်တတ်ပါဘူးတချို့ဆိုရင်ဒါမျက်စိကိုမိတ်မထားတတ်ပါဘူးမျက်စိကိုဖွင့်ထားတာဆွဲနေတော့လေ ไม่มีอะไรဖြစ်နေတာတွေလည်းရှိပါတယ်ကိုလုတ်တလောက်ကိုပြန်စွန့်ရတာပါကိုအားဆိုင်တလောက်ကိုရဲ့အားဆိုင်တဲ့အလုပ်ကိုပြန်စွန့်ရတာပါကိုသင်းထားတလောက်ကိုပြန်လျှော့ရပါတယ်ကိုယ်ဆွဲကိုဖြစ်ရတာပါ ကိုယ်မန္တတလောက်ကိုယ့်ရဲ့မန္တနာကိုကိုပြန်ချရတယ်အခုမှမန္တနာတွေရှိနေတာကိုရှိမှန်းသိအောင်ကြိုးစားရတယ်ဆရာမဟောလို့သိတာမဟုတ်ပဲ ကိုညာနဲ့ကိုတိအောင်ကြိုးစားရတယ်။တင်းထားတယ်ဆိုတာလဲကိုတင်းထားတာပါ။ကိုတိအောင်ကြိုးစားပါ။ကိုယ့်အကိုပြန်လျှော့ချပါ။အင်အားလည်းကိုစိုက်နေတာပါ။ကိုတိအောင်ကြိုးစားပြီးတော့ရေတွေမီးတွေချွေတာတယ်လို့အင်အားကိုလည်းချွေချွေတတ်တာနဲ့တုံးတတ်အောင်လို့ ကြိုးစားပါအားရမန်နေကိုတုံးတယ်လို့မတုံးမဲနေနေအောင်ကြိုးစားပါတတိယမပြတ်ထားနေရပါမယ်တတိထားတာကတရားလုပ်ပါပဲ မရှိတဲ့အတိတ်ကာလတွေမရောက်သေးတဲ့အနာဂတ်ကာလတွေကိုသတိထားနေရတာမဟုတ်ဘဲနဲ့တကယ်ရှိတဲ့ပြစ္ဆုတ်ပံအခိုက်အတန့်တိုင်းမှာသတိရှိနေရပါမယ်ပြုလုပ်မှုအကြောင်းတရားတွေနဲ့ဆံရအကျိုးပေးတွေပဲရှိတာဖြစ်တဲ့အတွက်ပြုလုပ်တာအကြောင်းဖြစ်တာကဒီပြုလုပ်မှုရဲ့အကျိုးတရားဖြစ်တယ်ဆိုတဲ့ အမှန်တရားကိုအကြောင်းအကျိုးကိုပြစ္ဆုတ်ပံအကြောင်းအကျိုးတွေကိုတတိထားတတ်အောင်လို့ကြိုးစားပါကိုနားလဲတာမလဲတာတွေရှိပြင်မဲ့လဲဒါတွေကိုအဓိကမထားပါနဲ့ နားလဲတယ်ဆိုပြီးတော့ရှင်နဲ့နေရာမှာမဟုတ်တယ်လို့နားမလဲဘူးဆိုပြီးတော့အကြည်မနှက်ဖြစ်နေရမှာလည်းမဟုတ်ပါဘူးနားလဲတာမမြဲတာနားမလဲတာမမြဲတာတွေကိုသိအောင်လို့ကြိုးစားပါနားတော့လဲလိုက်မလဲလိုက်ပါပဲ နားမလဲတာလည်း
Amoha Nalera Alem Nalera Amoha Namalera Amoha Diloba Dora Moari Psinirao Psinira Daime Tiyanglu Juzawa Amantira Diyawawe Namalera Aunga Namalera Lu Atemani Raga Namalera Aga Awizawe Moha Ve Surao Mati Mujao Mawe Dilo Amanda Diyang Juzawa Nalera Lenga Nalera Mahobene Nalera Awizawe Amoha Ve Surao Amanda Lakhane Aung Juzawa Mohabshin Pshima Amohabshin Le Amohabshima Tiyang Juzara Va Asine Tine Kayaan Lu Juzara Va Shirao Shara Va Matwiziya Chao No Mashivao Mashalu Matwira Ve Shivali Me Tiyaga Kuma Shara Va Turabhama Ho Pao Kuma Diyama Shara Lu Turabhago Aguni Arete Po Vave Kukhana Ku Shiva Vare Pshisopan Tete Shiva Vare Chaungju Vesurao Lakha Miro Philomu Chaung Diyari Pshipore Chu Diyari Po Ma Dritha Dao Nu Chuzha Vare Philo Te Pogore Papshide Nyapshide Surariu Adhima Juvane Dariya Tau Me Tau Amava Dwijo Me Dwijo Amava Madwijo Niyari Gale Madwijo Nari Gale Madwijo Mbu Tata Bave Dwijo Nau Di Yama Mubau Nalele Nalebu Tata Bave Namalele Namalera Moha Vesure Mangane Nale Mubshiyao Na Juzawa Anamale Vusavira Tu Namale Vusavira Nari Tureo Sveji Niyama Mubau Nale Rama Myera Namale Rama Myera Aura Tiyang Lu Juzawa Kutiyane Kunire Sura Pomalu Bhau Kutiyaga Kujine Diya Kuye Dhamami Sui Pogaun Sipave Kudri Kuburiya Kudamari Kuye Dhamatingapa Kuye Dhamadeithi Riva Dariya kuye aguya siddhi vame. Kudiyane kunida male Turubhapoma Logi Gaungju Chanari Poma Aguni Mu Swelani Muri Yone Lawali Me Kuya de bokana lere ku shu jin a phin. Apyo pinyat de paw ma. Apyo yaukja maima khana re paw ma. Aswae yo la ma ba.
Kulo subang mira, kulo kamu pilu posra, malah gubau. Jinai jamai lumuye siwai. อีน้อยเชี่ยเล่าดีนะเป้ามีรอเล่าหนีจานะวะถ้าหน้าดีลาบ้าวันนี้เล่าดีอยู่รอคุโรเป้าเล่าไหนโมมาเลยว่าวพี่อาทิตย์ต่างไงเอ้คุณยี่เจ้านะคุโรเล่าเล่าอย่างนี้นะวะ ว่าเรื่องตรงนั้นบูรากี้ยามาที่อาศัยกันพูนเอกาเจอเลยยืนพิบังก์ยอกีรีถึงอาชอยาสุบามีรอคุโรที่อาณาเดียทันยามาบ้างยามาบีเอเนอิงเล่ฮินดีลีบารานเน พอจะเปลี่ยนผมยาวอะไรอะไรเปลี่ยนมาวะถ้าดีลูมิโอฮัลโหลกูจะใช้มาหอบไปเนี่ยวะใช้ไหนมาเล่าเนี่ยจูซ่ามาวะตัวเรามาหอบไปเนี่ยดีลูอัดเท่าเดียวกี่ตัวจริงสิลูมิโอบาร์ดาในงานจามาจีเงี้ยไม่ยืนเนี่ยเป้ามีรอเล่าเนี่ยเอาเนาะจูซ่าแล้ววะแต่เมื่อกี้เนี่ยน่าเล่นมั้งวะเว้ยที่ได้เจนเนี่ย จูซ่ามาวะที่เราเจนายเราเลยยกีเรยิ่งตายตัวบ้าลาละวะไม่เจนายมูเซนอ่ะลูกีเลวดีเว้ยเลวอามาวะเยาวเดนี่มาโกจูชาสิบวาชาสาชา อากูอยากเชื่อเลยเล่าดีไปแต่บ่อาบีแต่บ่อาแต่เชื่อมีแต่เชื่อแต่เนี่ยบีแต่เนี่ยพี่เล่าไหนเนี่ยสว่างอากาศรอชีวิตอาบ้าไหมคุณลูกคุณลูกพี่ปองเดาพูจูจามาวะ ถ้าเลือดตาหน้ามาเกวี่ยรีลูกบ้างเนี่ยถ้าหน้าเกวี่ยตัวพิเศษเนาะอันนั้นด่าสุดาจ้ามาหมดแล้วเจ้าเลยสกัดแต่เด็บเสียไปเลยไหมได้เบลน่าเลยผมเลยว่าวที่อันเนี่ยสมุทรมาเลยว่าวกูอาดากูบ้านนาที่อันเนี่ย สูงนี่อะไรถ้าเลยยาชีปรินิพันธ์สันนับไปไหมตั้งอารมณ์เสสกัดที่ได้สังเสาร์ลาลูกยามานี้แกมาที่ดีอะไรสิ่งนี้ละที่เราเยี่ยดอะไรที่เราเจเนยอกีเรียร์มาเรียสิ่งนี้ละวะ มันเลวไปเนี่ยหรอเจ้าสิ่งนี้มาหอบเอาที่ตาหน้ามวยอยู่เลยก็เปลี่ยนมาตัวนั่นแหละน่าด่าเรื่องเลสเซนกันท่าเกณฑ์เนี่ยจูซานี่อะไรวะเสียเลสเซนกันเนี่ยลูกชิโล ชาวโรเล่กูโลน่าจะเจนจะอาทุกข์ยากเลยกว่าพี่มีรอเลสเซนกันไหนโรเล่แก
ခေလူငယ်တွေပါနာကြားပြီးတော့ကျင့်ကြံအထောက်ခွင့်ရရှိနေတာပါပြည်တော်ကိုယူနိုင်ရမယ်ကိုကပြန်ပြီးတော့ပေးနိုင်အောင်ကြိုးစားရတယ်တရားမွေကိုဆက်ခံနိုင်အောင်ကြိုးစားရတယ်ကိုကလည်းပြန်ပြီးတော့အမွေဆက်ခံသူဖြစ်တာမကပဲအမွေပေးနိုင်သူဖြစ်အောင်ပါကြိုးစားရပါတယ်ကိုယူလို့ကိုပြန်ပေးရတာပါဒါမှလည်းဂျေဇူးဆက်ရာရောက်ပါမယ်ယူတဲ့အောင်ကြိုးစားရတယ်လို့ပြန်ပြီးတော့ပေးတဲ့အောင်လည်းကြိုးစားရပါတယ ကိုယူကျင်တာယူပြီးတော့ပေးကျင်တာတွေပေးနေရတာတော့မဟုတ်ပါဘူးဒါနသီလကုသိုလ်ကောင်းမှုအလုပ်တွေကိုတက်ရှိတက်မဲ့တွေကိုအချိန်နေနေရာတွေကိုအသုံးချပြီးတော့ရယူနိုင်အောင်ကုသိုလ်ယူနိုင်အောင်ကြိုးစားရတယ်လို့ကိုယ်လည်းတရားအလူတွေကိုပြန်ပြီးတော့ပေးနိုင်အောင်ကုသိုလ်တွေပြန်ပြီးတော့အများကုလို့ရအောင်ကုညီပေးနိုင်အောင်ဟောကြားပေးနိုင်အောင်လို့ကြိုးစားရပါတယ်တရားတော့ရှင်းရှင်းလေးပါပဲကိုယ်စိတ်ကမရှင်းလို့နားမလဲတာပါတရားတော့ယိုးယိုးလေးပါပဲကိုယ်စိတ်ကမယိုးလို့နားမလဲဖြစ်နေရတာပါစိတ်ရှင်းအောင်ယူသားတဲ့စိတ်ဖြစ်အောင်လို့ကြိုးစားရပါတယ်ကိုယ်စိတ်ကိုဆုံးမရပါနဲ့ကိုယ့်ကိုဆုံးမလို့မရလဲခုလိုဖရာတရားတန်ခါရဲ့အကူညီနဲ့ဆုံးမနိုင်အောင်ကြိုးစားပါပြောတာတွေမှာရေးတာတွေမှာဖတ်တာတွေမှာလမ်းမဆုံးမဲနဲ့တကယ်ရှိတာကိုသိအောင်ကြိုးစားပါမမြဲဆင်းရဲဆိုးမရတဲ့တဘောတွေပဲအကြောင်းကြောင့်ဖြစ်နေတဲ့အကျိုးတရားတွေပဲရှိပါတယ်အကြောင်းကင်းပြီးတော့ဖြစ်တဲ့အကျိုးတရားဆိုတာမရှိပါဘူးအကြောင်းမဲ့ဆိုတာမရှိပါဘူးခံရပြီဆိုတဲ့ဟာလုတ်ခဲလို့ပါပဲဆံရပြီဆိုတဲ့ဟာလည်းကိုကဆုံးလို့လူတိုင်းအနစ်နာခံခဲ့လို့ပါပဲအချောင်မရပါဘူးကိုရနေတာတွေကကိုပြီးခဲ့လို့ပါပဲအချိန်မတန်နေရင်လည်းရမှာမဟုတ်ပါဘူးကိုပေးဆက်နေတာတွေကလည်းပြန်ပြီးတော့ကိုရရှိစေတဲ့အကြောင်းတရားတွေပါပဲပြီးတဲ့လောက်ပဲရပါတယ်ရကြိမ်တမ်းမှရပါတယ်ရမပြတ်ပြီးနေရင်လည်းမပြတ်ပြန်ပြီးတော့ရရှိနေပါပါတရားတွေဆက်မပြတ်ဟောတယ်ဆိုတာလဲဒီလိုမှန်ကန်တဲ့နားလည်မှုတွေကိုပေးလူရင်းနဲ့ပဲအလူခံပုံကိုယ်တွေနားလဲတယ်လောက်တစ်ဖက်ကလည်းကိုလဲပို့ပြီးတော့နားလဲလာစီပါတယ်သူတစ်ပါးကိုနားလဲစီတဲ့အတွက်ကိုကပို့ပြီးတော့နားလဲစီတဲ့အကျိုးတရားတွေရတာပါတင်ပေးခြင်းအားဖြင့်တင်ယူတဲ့တဘောပါလူတန်းခြင်းအားဖြင့်ရယူတဲ့တဘောပါပြီးတဲ့လောက်ပဲရတာပါ။ယာယီပေးရင်တော့ယာယီပဲရပါလိမ့်မယ်။အမြဲပြီးနေမှအမြဲရရှိနေမှာပါ။ကံကအကျိုးပေးတာပါ။ကိုယ်ကံကကိုယ်အကျိုးပေးတာပါ။လ
ลุดะหลอกเป็นอจุปีดาวะคันได้สร้าเลยลุกแค่ดะหลอกเปลี่ยนคันน่ะวะซ้านได้สร้าเลยกูก้าวน่ะดิลุกแค่ดะหลอกเฉิงตันเนี่ยอาการจ้ะรอเปลี่ยนมีรอยาสีสันซ่าได้ตะพอวะเวกันสีมันเอาคันนี่จ้ะล่ะวะ ဒီကံနဲ့ကံရဲ့အကျိုးပေးကိုမမှန်ကန်ကန်သုံးတောင်ကြိုးစားတာပါကံကမှဇက်စရာအစ်ပါပဲဘယ်သူပဲဝါဆိုတာတွေကတတ်မှတ်ချက်တွေပါပဲတကယ်ရှိတာတော့မဟုတ်ပါဘူးပြုလုပ်မှုတွေကတကယ်ရှိပါတယ်ဒီပြုလုပ်မှုတွေကပဲတကယ်ဆွမ်းပါတယ်ဒီပြုလုပ်မှုတွေကပဲသူတော်ကျိုးပေးနေတာပါ မားစီအောင်မရှိပါဘူး။ကံစီမန်နာတော့မားစီအောင်မရှိပါဘူး။ဒုတိယဆိုရင်တော့တရားသူကြီးတွေဆရာဝန်တွေဆိုရင်တော့မှားနိုင်ပါလိမ့်တယ်။ကံကတော့မှားပြီးတော့စီရင်နေဆိုတာမရှိပါဘူး။ အဲဒါကြောင့်လေတကယ်တရားသူကြီးအစ်ဖြစ်နေတာပါ။ဖန်ဆင်းရှင်အစ်ဖြစ်နေတာပါ။ဘာလို့မှအတိမတ်မပြုတ်လဲ။ကံကတော့ယာတုပြုတ်မသွားပါဘူး။မပြတ်စီမံနေတာပါပဲ။ဒါကိုလေးလာပြီးတော့အတုံးချမှာပါ။မကောင်းတာတွေမဖြစ်အောင်။မကောင်းတာတွေမပြုတ်လို့ ချင်းပြင်အတိတ်ကလုတ်ခဲလို့အကျိုးပေးတာတွေကိုလည်းခံနိုင်အောင်ကြိုးစားရတယ်မခံနိုင်လို့ဒုက္ခရောက်နေတဲ့လူတွေကိုလည်းကူညီနိုင်အောင်ကြိုးစားရတယ်ဒါကံကျိုးပေးကိုမှန်ကန်တဲ့နားလည်မှုနဲ့သုံးတန်အောင်ကြိုးစားရတာပါဖြစ်ပြီးခဲ့တာတွေကိုပြင်မရတော့ပေမဲ့လဲ လုတ်ခဲ့တာတွေရဲ့အကျိုးပေးကိုတော့တားလို့ရတာတွေရှိပါတယ်တားမရတာလည်းရှိပါတယ်ပြောင်းလဲလို့ရတာတွေရှိပါတယ်ပြောင်းလဲမရတာလည်းရှိပါတယ်မရတော့လဲရှင်မောက်ကလန်ခိုးထားရိုက်တာခံရလို့ပဲခံလိုက်ဖို့ပါပဲခံစရာရှိရင်တော့ဘလောက်ပဲ တကူရမှာဣတရေရရရှောင်းလို့ရမှာတော့မဟုတ်ပါဘူး။စံစရာရှိရင်လည်းဘယ်သူကသာသာတားလို့မရပါဘူး။ကံကအင်အားကြီးပါတယ်။အဲဒီကံတွေကိုသတိထားရမယ်။ကြီးမားတဲ့ကုလို့တွေဖြစ်အောင်လို့ကြိုးစားရမယ်။ရှင်းရှင်းလင်းလင်းလုပ်မှလည်း ပြပြတတလုံးမှလဲယိုယိုတတလုံးမှလဲကိုတိတဲ့တရားကလဲရှင်းရှင်းလင်းလင်းသိတာပြပြတတသိတာယိုယိုတတသိတာဖြစ်ပါလိမ့်မယ် မရှင်းဖို့မပြတ်သားဖို့မယူသားဖို့ကတော့လွယ်ပါတယ်ရှင်းလင်းပြတ်သားယူသားအောင်လို့ဘုရားတရားတန်ခါအကူအညီနဲ့ကြိုးစားပါအလုံရှင်းမှလဲဒါစိတ်ကရှင်းမယ်ဘဝလည်းရှင်းလာမယ်ဘာမှမသိတာတွေကအများကြီးပါပဲအဲ့ဒါက လုတ်တာကမရှင်းမရှင်းလုတ်လို့မပြတ်မသားလုတ်လို့မယိုးမသားလုတ်နေတော့ဘဝလည်းမရှင်းမရှင်းဖြစ်နေရအောင်စိတ်ကလည်းမရှင်းမရှင်းဘာမှမသိတာတွေကအများစုပါပဲဘယ်သူမှမသိတာတွေကအများစုပါပဲဒီလိုအခြေအနေကလူမျက်အောင်ကြိုးစားရတယ်အဖွဲစည်းဆိုလဲဘာအဖွဲစည်းမှမသိတာတွေအများစုပါပုဂ္ဂိုလ်ဆိုလဲဘယ်သူမှမသိတာတွေဘာမှမသိတာတွေ
Tagan shin kunai ga sa Mishin ma pya ma da Ma yu ma da su ro Di ma ri u ma pya nai no Da ku bwa le ku lu de tai me Ba ma ma ti phin ni ya le ta bo ba be Kuang ku le ba ma ma ti ro Tu ta ba le ku Ba ma ma ti ro ba u Da ri u lu mya u ju sa me Di lu bwa ri ne ro sa ka ya da ma beมติยาสะเกเรติยองจูซาเรสวยแลมูเนสะเกเรอสวยย่อเนกินเซียงจูซาเรมลุลแลมูเนสะเกเรลุลแลองจูซาเรดิโลจูซามูเยအကျိုးကျေးဇူးကြောင့်လေတရားရတာမရတာကအငင်းပွားစရာတွေဖြစ်ပါအောင်ပဲတည်ကြတာတော့ယောဂီတွေရတယ်လှဝါးပေးတွေရတယ်အလူရှင်တွေရတယ်ရိတ်တာတွေရတာကတော့သက်တည်ပြလို့ရပါတယ်ရဖို့ကတော့ဘာပဲဖြစ်ဖြစ်မလွယ်ပါဘူးအကုတို့ရဖို့တာများတာပါကုတို့ရဖို့ကမလွယ်ပါဘူးနေရာမရဖို့တာများတာပါနေရာရဖို့မလွယ်ပါဘူးလုပ်ပိုင်ခွင့်တွေမရဖို့တာများတာရဖို့မလွယ်ပါဘူးတရားကလည်းမရဖို့တာများတာပါရဖို့ကမလွယ်ပါဘူးအဲ့တော့ဘလို့ပဲဖြစ်ဖြစ်မသိတာကိုသိအောင်ကြိုးစားနေရမယ်ဆရာတို့ဘက်ကလည်းကိုယ်လည်းကြိုးစားအများသိအောင်လဲကူညီပေးတာပါမဖြစ်တာတွေဖြစ်အောင်ပေါ့ကိုယ်လဲကြိုးစားအများကိုလဲကူညီပေးရမယ်ဣဒ္ဓာတွေမရှိတာတွေရှိလာအောင်ကြိုးစားရင်းနဲ့တကယ်ရှိလာတယ်ဆိုတာလဲလက်တွေ့သိရှိနေတဲ့ဣဒ္ဓာတွေကတတ်သိခံနေတာပါအလုတ်ကဆွမ်းတာပါတကယ်လုံနိုင်မှုလူတာပါကိုမလုံရင်ကိုနစ်နာပါလိမ့်မယ်ကိုပဲကုလို့မရဖြစ်ပါလိမ့်မယ်ကိုမယုံရင်ကိုပဲတန်နေရကြီးနေပါလိမ့်မယ်ကိုပဲတန်နေရမကင်းဖြစ်နေပါလိမ့်မယ်ယုံကြည်မှုကိုတန်နေရနေရမှာစားထိုးရပါတယ်တန်နေရဖြစ်နေတဲ့အလုပ်ကိုချော့ချပြီးတော့ဆန့်ကျင်ပြီးတော့ရတရားတန်ခါပေါ်မှာယုံကြည်မှုနဲ့လက်တွေ့ကောင်းမှုကုသိုလ်အလုပ်တွေကိုအခုလိုမျိုးယာယီကနေရည်ရှည်လုပ်နိုင်အောင်ရိတ်တာကနေအိမ်မှာပါလုပ်နိုင်အောင်ပေါင်းလို့ရာကနေတူးချင်းမှာလုပ်နိုင်အောင်လို့ကြိုးစားနေရမယ်ဒါဖရာတရားတန်ခါနဲ့ပတ်သက်တဲ့အသိပါမယ်လူပြောသူပြောမဟုတ်ပါဘူးအဲ့တော့မှားစရာတော့မရှိပါဘူးဒီလိုသိပြီးတော့ဒီတိုင်းရှင်းနိုင်အောင်လို့ကြိုးစားရတာပါညတရားပွဲမလို့လဲတရားဟောတရားနာကြတာပဲများတာပါလက်တွေ့ကျင့်ကြံအထုံးမှုအားနည်းလို့အတွေ့ချင်းကြအထုတ်ဖြစ်အောင်လို့ကုညီပေးတဲ့တဘောပါမယ်ကုညီမှလည်းကုညီနိုင်တာပါဒီလိုကုညီမျိုးယူမှလည်းယူနိုင်တာပါယူပြီးတော့ပြန်ပေးနိုင်အောင်လည်းကြိုးစားပါတယ်ယခုလောကုတော်ကောင်းမှုတွေပြုလို့ရခြင်းကြောင့်ခြင်းတဲ့အတိုင်းသိပြီးတော့သိတဲ့အတိုင်းခြင်းချအထုံနိုင်ကြပါစေသတည်ခုလောခြင်းစဉ်ဖြင့်တရားလမ်းပြပေးပါသောပြည်ရင်းပြပဗုဒ္ဓသာသနာပြုတဘာဝရိတ်တာများ၏ဒီပတိကျေးဇူးရှင်ဆရာတော်အရှင်ဥဒ္ဓမဟာတပည့်တော်တို့က
Alunga, Jesus dia wan miao, ni mo taru kau badi pia, taru, taru, taru. Karena sisi nabi ya, tema puja nawa kamarogo asal tapi segala luaran yang pihpare. Kau si sini, kabiak karaka udin thoma, sahaya naya niya yubibu, lisa zo panja apare. Asa tapi, nawakama luaran buzamu si sini, hiuzo madi ilusian. Siali tokima sari midazuma madingwe sedenjago kurang goja luran bipa yang pekwa pare tadu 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 siaro shinkiminama vajida siaro wa Tuhan atau konadei lumbi bapia, tadu, taru bapia. Tuhai mida zuma, tungdei je tuhan wipi bare. Tadu, tadu, tadu. Konya tadi mian malu orang we. Ngadai. Susu bau lu orang we. Si tadi konya tahu caw caw tahu naya jep siapa le. Tadu, tadu. Tadu, mendokensam mida zuma, tetinggal ni, dalamnya menolakkan saumu madaman puja, tunaunca, mungkin jadi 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 tu mida zuma, madaman puja lu, tunaunca, alam bawah tetinggal tahu, mendokensam, tetinggal mah, lalu luar bimbaya, pekok apa le? Jeninya cara pia nawakama witungwi nasa konatei tounau chautau naya jepi bari selebi anana saja anana saja wala kumuni jabama Jangan sengaja dengan jadi digo, luaran mukjir pare. Tadu, tadu, taru. Siaropia ini nya, anak-anak sejauh la, mida zuma luaran Indonesia, alam bau, ngasih nanti, tungtung cawtung ni aja pihbare, taru koramujawa. Siang ayah, ini nya siang jumpa ado. Miba Jesus sajama tapi serutan ni angbunya season ni sesa pawan demi luaran mudahna kudu bangsu kaum muda ko
ตรงจะได้ปองจินเลยจ้ากงโตวินิยะตัตวะอารมณ์ดูอาอเมียปิวิลุติဖြစ်ပါ၍အဆိုပါစီစဉ်ကိုပြည်တွင်ပြပဗုဒ္ဓသာသနာပြုတဘာဝရိတ်တာမြားဤအဓိပတိကျေးဇူးတော်ရှင်ဆရာတော်အရှင်ဩရဝမဥဆောင်ဦးရဲ့ပြည့်၍စီစဉ်ဆောင်ရွက်ပြီးတော်မူပါယံခြေတော်ဆုံးဥခိုက်၍ရိုသေးစွာရှောက်ထားအပ်ပါသည်ဖျား လောကဝိတုဖျားအမိုးအတွက်ကျေးဇူးရှင်များအမှုထားရွေးဦးချင်းမြိုင်ဒေါခင်ဝင်းကြီးတာကြီးဟွမ်ဆုံးတဲတားငယ်ဟွမ်ဆုံးကျင်မိသားစုထိုင်ဝမ်မအလူငွေ36,300ချောက်ထောင်ချက်လူလမ်းပါလေလောကဝိတုဖျားကြီးအမိုးအတွက်အလူငွေ6သိန်း တော့ကျင့်မြင့်မိသားစုထိုင်ဝမ်မလူလမ်းပါလေမြဝီလမ်းခါလေလိုက်ဆိုရင်ကျွန်တော်တို့ဒီနိဗ္ဗာန်ချမ်းသာကိုရည်စွေ၍ ခုချိန်ထိပြုလုပ်ခဲ့တဲ့မြဒါနာကုတုသတိခဲ့တဲ့မြသီလကုတုဝါမျှထုတ်ခဲ့တဲ့မြတမထဝိပဒနာကုတုဤကုတုကောင်းမှုအလုံးတို့ဤဖောပါကကို အောင်တရဖူလောကဝိတုပုဒ္ဒယုတ်ပွားတော်မြတ်ကြီးပလင်အပ်ပွဲနှင့်ဤပါကျေစုဇတ်အထုတရားပွဲအလူရှင်များဖြစ်ကြတော်မိခင်ကြီးတော်ရင်မြာမူထား၍ ကျာလီတော်ခေမာဆိုင်ရှေချောင်းတဘာဝရိတ်တာတာမောင်ဖိုးလာမင်းမောင်ဆိုင်နော်အမိမယင်ခွင်ဦးမမိုးဆက်နွယ်လူရှင်များပါဝင်25ရက်5လ24 အလူရှင်အလုံးတို့နှင့်ပတ္တတမြတို့နှင့်တကွလူနာပြမာတတ္တဝါအလုံးတို့အားမြာပေးဝေပါ၏ကျွန်တို့တို့နှင့်ထထူထမြရရှိ၍ဝမ်းမြဝမ်းသာတာရုခွန်နိုင်ကြပါစေ ကုတောအမြအမြအမြယူတော်မူကြပါကုန်သောတာတုတာတုတာတုကုတောအမြအမြအမြယူတော်မူကြပါကုန်သောတာတုတာတု ကုတောအမြအမြအမြယူတော်မူကြပါကုန်သောအာတုအာတုအာတုခေမကန်ဆရာတော်လည်းအထူးပဲဝမ်းမြောက်ပြီးတော့မှခြေသွေးတင်ဥခိုက်ပါတယ်ဗျာ မနာပဲဖြစ်ဖြစ်ကျေးဇူးရှင်မိခင်ကြီးတော်ရင်မေယာမှုထား၍ဆရာလေးဒေါခင်မဆာရီရွှေချောင်းဖူလာပြီခေါ်မောင်ဖူလာမင်းမောင်ဆိုင်အောင်မယင်ခွင်ဦး
Mamuzan and Midaduro E. Alderapu, Loga Widu, Boda Yawada Miaji, Blendo Abu Tema, Viva Jesus, Atuti Awe, Linya, Tama Puza seasoning, Tayamia Zeta Judo Mujabado, Patamanyari, Sataboya Siaro, Tarana Tazada Masriya, Tamni Jolingara, Ashanti Loga Siarone. Durianyari, Tanim Yu, Yune Tanga Nayaka, Owara Suya Siaro, Tanim Yu, Jaranati Chondai, Uzi Prana Nayaka, Parana Tumana, Tadana Tazata Masuya Siaro, Tadianyari, Agamhata Ramazotika Taza, Tadana Biu, Nelen, Nangan Jota Makatika, Sagain Kemagan Siaro, Parana Kiminani, Sarota Mionidri, Tayamia Sita Judo Muvado, Pirin Biba, Buddha Tadanabu, Tawaji Tanyai, Adibri Siaro, Parana Udamarua, Tutu, Wamiao Jinu, Jesu Din Shiva Jaune, Kanamu, Uwenton, Uzoewana Indone, Angong Oriu, Budio Yaguyi, Tamba Puza Dabin, Pimio Yirin, Siaro Fiamia Oarago Kanyi, Wayon Kuni Jado, Siaro Tangaro, Shimia Mia, Siari Siajimiani, we are with Sajusan Femia Alongo, Lucimi Dazuga, a two two Jesu Din Shiva Jao, Pioja Abadi Pia, Siaro Shimia Pia, a season of Chaoya, Yangon Dandi Daji, Tanin Kaye, Tanin Mune, the Bawaji Dadwin, Antarapu Loga Widu, Buddha Yawara Miaji, Blendo Abu Tema, Jemba Bilo Ado, Miva Jesus Atu Tama de Ben, Srotani Amwenya, Tama de Benwe, Aumienzo Pimio Badapien, Boda Tadana, Sidan Data to Tony Yusu, Taru Numo, Kosu Javaya, Yuti Liza Zwa, Shouta Abadi Pia, Boda Tadana, Sidan Data to Buddha Tadana Sira Tetatu Buddha Tadana Sira Tetatu Tadu Tadu Taruapia.